ကိုချစ်သူကတော့တနေ့တစ်ခါဒါချစ်သူများနေမှာပုံမှန်ဆာပရိုက်လုပ်ပေးပါတယ်။ဒီနေ့လည်းအဲ့လိုပေါ့ဆာပရိုက်အကြီးမဟုတ်ရင်တော့မှတည်တည်လေးပေါ့နော်အဲ့လိုမျိုးသူ့ချစ်တယ်ဆိုတော့စိတ်လေးကိုအတိမပြုတဲ့အနေနဲ့ကျွန်တော်လုပ်ပေးဖို့ရှိပါတယ်။အော်မိန်ကလေးတွေကပို့ပြီးတော့စဉ်းစားတတ်မယ်အဲ့လိုမျိုးဆာပရိုက်လုပ်တဲ့ idea တွေ့ဝိုက်ပြီးတော့တိတ်မလုပ်တော့ဘူးเนาะဒါရိုက်လုပ်တာများတယ်အဲ့လိုမျိုးအကျွန်တော်အီလက်ထရောနစ်ပစ္စည်းကြီးကြိုက်တယ်ပေါ့เนาะအဲ့ဒါဆိုတော့သူကအဲ့လိုအီလက်ထရောနစ်ပစ္စည်းတွေပေါ့เนาะမဖုန်းဆိုရင်လည်းဖုန်းပေါ့เนาะအာလက်တော့ဆိုလည်းလက်တော့ပေါ့အဲ့လိုမျိုးလေးသူကပေးပါတယ်အဲ့လိုမျိုးပေါ့တခါလေးကျရင်ဟုတ်တယ်အာသူချောင်းမင်းကလေးကြောင့်ဒီအဲဒါလေးကိုကြိုက်တယ်เนาะဆိုရင်က
ို့အဲညနေပြောချင်တာကတော့အာဆက်လုပ်ပြီးတော့အာနားလည်ပေးစီချင်ပါတယ်နားလည်မှုတွေနဲ့ဆက်လက်ပြီးတော့နားလည်မှုတွေကိုဒီထက်ပို့ပြီးတော့အာဒီထက်ပို့ပို့ပြီးတော့နားလည်တဲ့အဲကိုယ့်ပုံမှာနားလည်တဲ့အာကိုယ့်ရဲ့အဲအချစ်ဆုံးလူတစ်ယောက်ဆက်လူတစ်ယောက်ဖြစ်ဆက်လက်ပြီးတော့အာနေပေးပါလို့ပြောချင်ပါတယ်